င်္ဂလာပါရှင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။မြရီမြို့တွင်းကနေ KNA တပ်တွေကိုထွက်ခွာရန်စစ်တပ်ကအမိန့်ပေးမှုပြင်းထန်လွတ်တဲ့အတွက်မကြေလည်မှုတွေဖြစ်ပေါ်လာနိုင်ပါတယ်။အမေရိကန်သမ္မတထရန့်ရဲ့ငြိမ်းချမ်းရေးဘုတ်ဖွဲ့မှာအာဆီယံနိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှားနဲ့ဗီယက်နမ်တို့ပါဝင်လာတဲ့အတွက်မြန်မာအရေးတင်ပြနိုင်တဲ့အခွင့်အလမ်းတစ်ခုဖြစ်လာနိုင်ပါတယ်။အမေရိကန်ရုရှားနဲ့ယူကရိန်းသုံးပွင့်ဆိုင်ဆွေးနွေးပွဲမတိုင်မီမှာယူကရိန်းပိုင်ဒွန်ဘတ်ဒေသကနေယူကရိန်းတပ်တွေထွက်ခွာရမယ်လို့ရုရှားကတောင်းဆိုတဲ့သတင်းပါဝင်ရန်ကုန်ခေတ်သစ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ကရင်ပြည်နယ်မြရီမြို့ရင်းကနေ KNA တပ်တွေကိုထွက်ခွာဖို့အတွက်စစ်တပ်ကအမိန့်ပေးတာဟာပြင်းထန်လွန်းတဲ့အမိန့်တစ်ခုဖြစ်ပြီးနှစ်ဖက်မကြေလည်မှုတွေဖြစ်နိုင်တယ်လို့ကရင်စေးသတင်းမြစ်တွေကရန်ကုန်ခေတ်သစ်ကိုပြောပါတယ်။ဇန်နဝါရီလ19ရက်နေ့ကတပ်မ22တပ်မမှုက KNA ဖွဲ့စည်းတာနဲ့ပတ်သက်ကနိုင်ငံတော်ကတရားဝင်ခွင့်ပြုပေးထားတာမရှိတဲ့အတွက်မြို့ပေါ်မှာနေထိုင်ခွင့်မပြုဖို့ညွှန်ကြားချက်တွေရှိနေတယ်လို့လည်းသိရပါတယ်။အဲဒါကြောင့် KNA လက်မောင်းတစိတ်တက်ဆင်ထားသူတွေအနေနဲ့မြရီမြို့ကနေဇန်နဝါရီလ25ရက်နေ့နောက်ဆုံးထားထွက်ခွာဖို့အတွက်တတိပေးလာတယ်လို့လည်းသိရှိရပါတယ်။ KNA အဖို့မြရီကနေထွက်ရမယ်ဆိုတာဟာလက်ခံနိုင်ဖို့အတွက်ခက်ခဲနိုင်ပြီးတကယ်တမ်းမြရီကိုထိမ့်ပေးခဲ့တာကဘိုးစောချစ်သူတို့အဖွဲ့ကဖြစ်တယ်လို့အခု KNA ဗတ်တစိတ်ပြောင်းမှမြရီကနေထွက်ခိုင်းတာဟာနှစ်ဖက်မညှိနှိုင်းရင်မကြေလည်တာတွေဖြစ်လာနိုင်တယ်လို့လည်းကရင်စေးသတင်းမြစ်ကပြပြပါဗျ။ KNA ဗတ်တစိတ်ပြောင်းပြီးရဲ့နောက်မှာ KNA နဲ့စစ်တပ်လက်အောက်ခံအောက်ခြေတပ်တွေဟာပြဿနာမရှိဘဲပူးတွဲနေထိုင်ကြပေမဲ့လည်းအခုထွက်လာတဲ့တပ်မ22တပ်မမှုရဲ့ညွှန်ကြားချက်ကြောင့်မကြေလည်မှုတွေဖြစ်လာနိုင်တယ်လို့လည်းကရင်စေးသတင်းမြစ်ကဆက်လက်ပြောဆိုပါရယ်လက်ရှိမှာထွက်ပေါ်နေတဲ့သတင်းတွေအရအမှတ်285တပ်ရင်းတိုက်ခိုက်ခံရရင်မြရီမြို့ကိုလေရင်နဲ့ဘုံကျဲဖို့အတွက် point နေရာ18ခုကိုသတ်မှတ်ထားတယ်ဆိုတာကတော့ချင်းချောက်မှုတစ်ခုဖြစ်ရှုမြင်တယ်လို့ကရင်စေးသတင်းမြစ်ကဆိုထားပါတယ်လက်ရှိမှာတော့စစ်တပ်ကမြရီမြို့လုံခြုံရေးအတွက် DKBA KNU KNL PC တပ်တွေကမြရီမြို့လုံခြုံရေးအတွက်ပူးပေါင်းဆောင်ရွက်ဖို့အတွက်မြရီမြို့မှာတည်ရှိနေတဲ့ DKBA KNU KNL PC တပ်ဖွဲ့ဝင်တွေရဲ့တပ်တီတပ်ဖြန့်တည်နေရနဲ့စစ်တီတဦးချင်းစီရဲ့အမည်ဓာတ်ပုံတွေကိုဇန်နဝါရီလ24ရက်နေ့နောက်ဆုံးထားပေးပို့ဖို့အတွက်ညွှန်ကြားထားတာဖြစ်ပြီးတပ်ဖွဲ့ဝင်အယောင်ဆောင်တွေကိုဒီလိုညွှန်ကြားတာဟာစစ်တပ်ကစစ်အရေးယူဆောင်ရွက်ရမှာအစဉ်ပြေစေဖို့ဖြစ်တယ်လို့လည်းတပ်မ22တပ်မမှုကညွှန်ကြားချက်ထုတ်ပြန်ထားပါတယ်။ဇန်နဝါရီလ1ရက်နေ့က BGF တပ်အချို့က KNA ဗတ်တစိတ်ကိုပြောင်းသွားပြီးရဲ့နောက်မှာ BGF တပ်ရင်းတပ်ဖွဲ့တွေမှာတွဲဖက်ထားတဲ့စစ်တပ်အရာရှိတွေစစ်တီတွေနဲ့မိသားစုဝင်တွေအားလုံးကိုဇန်နဝါရီလ2ရက်နေ့ကပြန်လည်ခေါ်ယူခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့အမေရိကန်သမ္မတထရန့်ရဲ့ငြိမ်းချမ်းရေးဘုတ်အဖွဲ့မှာအာဆီယံနိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှားနဲ့ဗီယက်နမ်တို့ပါဝင်မယ်လို့ကြေညာလိုက်တာကြောင့်မြန်မာအရေးတင်ပြနိုင်တဲ့အခွင့်အလမ်းတစ်ခုဖြစ်လာနိုင်တယ်လို့စင်ကာပူ Channel News Asia သတင်းဌာနကသုံးသပ်ဖော်ပြထားပါတယ်။အင်ဒိုနီးရှားအစိုးရကအမေရိကန်သမ္မတဒေါ်နယ်ထရန့်ပေးပို့တဲ့ဖိတ်ကြားချက်ကိုလက်ခံပြီး Board of Peace လို့ခေါ်တဲ့ငြိမ်းချမ်းရေးဘုတ်အဖွဲ့မှာဝင်ရောက်ဖို့အတွက်သဘောတူညီလိုက်တယ်လို့လည်းသိရှိရပါတယ်။အလားတူဗီယက်နမ်နိုင်ငံကလည်းသမ္မတထရန့်ရဲ့ကန့်လန့်ချက်ကိုလက်ခံပြီးငြိမ်းချမ်းရေးဘုတ်အဖွဲ့မှာပါဝင်မယ်လို့ကြေညာလိုက်ပါတယ်။အမေရိကန်သမ္မတထရန့်ရဲ့ငြိမ်းချမ်းရေးဘုတ်အဖွဲ့မှာပါဝင်မဲ့အင်ဒိုနီးရှားနဲ့ဗီယက်နမ်နိုင်ငံစလုံးဟာအာဆီယံအဖွဲ့ဝင်နိုင်ငံတွေလည်းဖြစ်ကြပါတယ်။အင်ဒိုနီးရှားအနေနဲ့အမေရိကန်ရဲ့ငြိမ်းချမ်းရေးဘုတ်အဖွဲ့ကိုဝင်ရောက်ခြင်းအပြင်နိုင်ငံတကာအဆင့်ငြိမ်းချမ်းရေးဆိုင်ရာဆွေးနွေးမှုတွေမှာအတန်ပိုမိုကြီးမားလာနိုင်ပြီးအထူးသဖြင့်မြန်မာနိုင်ငံအရေးလိုကိစ္စရပ်တွေကိုတင်ပြဆွေးနွေးနိုင်တဲ့အခွင့်အလမ်းတစ်ခုဖြစ်လာနိုင်တယ်လို့လည်းငြိမ်းချမ်းရေးဘုတ်အဖွဲ့မှာပါဝင်တဲ့ကိစ္စကိုထောက်ခံသူတွေကပြောဆိုနေကြပါတယ်။ဒါပေမဲ့နိုင်ငံတကာအဆင့်တန်တမန်အခွင့်အလမ်းတစ်ခုအဖြစ်ရှုမြင်သူတွေရှိသလိုနိုင်ငံရေးအန္တရာယ်နဲ့ပြည်တွင်းနိုင်ငံရေးအကျိုးဆက်တွေဖြစ်လာနိုင်တယ်လို့လည်းသတိပေးနေတဲ့ပညာရှင်တွေလည်းရှိနေကြပါတယ်။အင်ဒိုနီးရှားနိုင်ငံသားရေးဝန်ကြီးဌာနရဲ့ဇန်နဝါရီလ22ရက်နေ့သတင်းထုတ်ပြန်ချက်အရတူရကီ၊အီဂျစ်၊ဂျော်ဒန်၊ပါကစ္စတန်၊ကာတာ၊ဆော်ဒီအာရေဗျ UAE တို့အပါအဝင်မွတ်စလင်နိုင်ငံအများစုရဲ့နိုင်ငံသားရေးဝန်ကြီးတွေပူးပေါင်းထုတ်ပြန်တဲ့
ကြေညာချက်ကနေတဆင့်အမေရိကန်ရဲ့ Board of Peace ကိုဝင်ရောက်ဖို့ဆုံးဖြတ်ချက်ချခဲ့တာလည်းဖြစ်ပါတယ်။လက်တလုံးမှာတော့အမေရိကန်သမ္မတရဲ့ငြင်းချင်ရေးဘုတ်ဖွဲ့ဟာအစပိုင်းမှာဂါဇာဒေသပြန်လည်တိစောက်ရေးကိုစနစ်တကျဆောင်ရွက်နိုင်ဖို့အတွက်ရည်ရွယ်ဖွဲ့စည်းထားပေမဲ့လည်းအနာဂတ်မှာဂါဇာအပြင်တခြားနိုင်ငံတကာအရေးအခင်းတွေအထိပါဝင်လာနိုင်တယ်။အခမ်းကဏ္ဍရှိလာနိုင်ကြောင်းကျွမ်းကျင်သူအချို့ကရှုမြင်ထားကြပါတယ်။အမေရိကန်သမ္မတထရန့်ရဲ့ငြင်းချင်ရေးဘုတ်ဖွဲ့ဟာကုလသမဂ္ဂကိုအစားထိုးမဲ့နိုင်ငံတကာအသင်းအဖွဲ့ကြီးတစ်ခုဖြစ်နိုင်ငံတကာမှာရှုမြင်ပြီးတချို့နိုင်ငံတွေကအကြီးအကျယ်ကန့်ကွက်မှုတွေကိုလှုပ်ဆောင်နေကြတာကိုလည်းတွေ့ရှိရပါတယ်။သမ္မတထရန့်ကတော့ငြိမ်းချမ်းရေးဘုတ်အဖွဲ့မှာပါဝင်ဖို့အတွက်နိုင်ငံပေါင်း60ကိုဖိတ်ခေါ်ထားပြီး25နိုင်ငံကပါဝင်ဖို့သဘောတူညီစင်းပေးထားတယ်လို့လည်းသိရပါတယ်ရှင်။ရန်ကုန်ကသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရန်ကုန်တိုင်းမင်္ဂလာဒုံမြို့နယ်ပေါက်ကုန်းရက်ကွက်အုပ်ချုပ်ရေးမှူးရုံးကိုဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ Broken System အဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပါရတယ်။ဇန်နဝါရီလ22ရက်နေ့ည9:05မိနစ်အချိန်လောက်မှာမင်္ဂလာဒုံမြို့နယ်ပေါက်ကုန်းရက်ကွက်အုပ်ချုပ်ရေးမှူးရုံးကို Broken System PS အဖွဲ့ကရဲဘော်တွေကမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာထိခိုက်မှုအခြေအနေကိုအတည်ပြုနိုင်ခြင်းမရှိသေးပဲရဲဘော်တွေအထိခိုက်မရှိပြန်လည်ဆွတ်ခွာနိုင်ခဲ့လို့လည်းသိရပါတယ်။ PS အဖွဲ့အနေနဲ့ရှေ့ဆက်ပြီးတိုက်ခိုက်သွားမှာဖြစ်ပြီးတရားမဝင်ရွေးကောက်ပွဲကနေတက်လာတဲ့တရားမဝင်အစိုးရနဲ့ပတ်သက်တဲ့ပြစ်မှတ်တွေကိုလည်းရှေ့ဆက်တိုက်ခိုက်သွားမယ်လို့ Broken System အဖွဲ့ကတာဝန်ရှိသူကရှင်းပြပါတယ်။အလားတူ2025ခုနှစ်စက်တင်ဘာလ21ရက်နေ့ကလည်းလှိုင်သာယာအနောက်ပိုင်းမြို့နယ်ကအကြမ်းဖက်စစ်တပ်ရဲ့တရားမဝင်ရွေးကောက်ပွဲကော်မရှင်ရုံးကို Broken System PS အဖွဲ့ကလက်ပစ်ဗုံးမိုင်းတွေနဲ့ဖောက်ခွဲတိုက်ခိုက်ခဲ့လို့လည်းသိရပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုကြည့်အောင်ပါစကိုင်းတိုင်းမြောင်မြို့နယ်ကြောက်ရည်ရဲစခန်းကိုလက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ရမှာစစ်သား2ဦးဟာတေသွားတယ်လို့မြောင်မြို့နယ် TGR ပြည်သူ့ကာကွယ်ရေးတပ်ကဗိုလ်တိုက်ကားကရန်ကုန်ခေတ်သစ်မီဒီယာကိုပြပါရတယ်။ဇန်နဝါရီလ21ရက်နေ့ည9:00ခွဲလောက်ကမြောင်မြို့နယ်ကြောက်ရည်ရဲစခန်းကိုတော်လင်းတပ်ဖွဲ့တွေကလက်လက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်တပ်ဘက်ကစစ်သား2ဦးဟာတေသွားကထိခိုက်ဒဏ်ရာရှိသူများပြပြီးတော်လဲရဲဘော်တွေဘက်ကအထိခိုက်မရှိပြန်လဲဆုတ်ခွာနိုင်ခဲ့တယ်လို့မြောင်မြို့နယ် TGR ပြည်သူ့ကာကွယ်ရေးတပ်ကဗိုလ်တိုက်ကားကပြောပါတယ်ဒီတိုက်ခိုက်မှုကို TGR ပြည်သူ့ကာကွယ်ရေးတပ်မြောင်မြို့နယ်မြို့မတိုက်နယ်ပကဖကိုဝေလင်းစကိုင်းခရိုင်ထုတ်လုပ်ရေးဌာနမြောင်မြို့နယ်ပကဖမြောင်ဖိုက်တာပြည်သူ့ကာကွယ်ရေးတပ်တို့ပူးပေါင်းလှုပ်ဆောင်ခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်တနင်္လာရီတိုင်းလောင်းလုံးမြို့နယ်မှာလည်းအကြမ်းဖက်စစ်တပ်ကရွေးကောက်ပွဲပြုလုပ်နိုင်ရေးအတွက်စစ်အင်အားဖြည့်တင်းနေတာကြောင့်စစ်ရေးတင်းမာနေရလို့ဒေသတော်လှန်သတင်းမြေကပြောပြပါဗျ။ဇန်နဝါရီလ18ရက်နေ့ကနေစတင်ပြီးလောင်းလုံးမြို့နယ်အတွင်းကအကြမ်းဖက်စစ်တပ်ရွေးကောက်ပွဲပြုလုပ်မဲ့မြို့ပေါ်ရပ်ကွက်တွေကျေးရွာတွေနဲ့မောင်းမကန်ဒေသကိုအကြမ်းဖက်စစ်တပ်ကလုံခြုံရေးပေးနိုင်ဖို့အတွက်စစ်အင်အားတွေဖြည့်တင်းနေတာဖြစ်ပြီးမဲပုံးတွေကိုလည်းစစ်ရင်တွေနဲ့ပို့ဆောင်နေတာကြောင့်မြေပြင်မှာစစ်ရေးတင်းမာနေရလို့လည်းသိရပါတယ်။လောင်းလုံးမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကလုံခြုံရေးတိုးမြင့်ထားတယ်။လောင်းလုံးမြို့ပေါ်ရဲစခန်းလာဝကရုံးနယ်ခလာရ104တရင်တို့ကိုdrone တွေနဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးအကြမ်းဖက်စစ်တပ်ဘက်ကလည်းရွေးကောက်ပွဲကျင်းပပြုလုပ်မဲ့နေရာတွေအနီးမှာစစ်ကြောင်းတွေဖြန့်ချထားတယ်လို့လည်းသိရပါတယ်ရှင်။မန္တလေးတိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မန္တလေးတိုင်းကြောက်ပတောင်းမြို့နယ်တစ်စိတ်ပင်ကျေးရွာနဲ့ဖျဲကြီးကုန်းကျေးရွာတို့ကိုစစ်သားပြူစောထီတွေပူးပေါင်းဝင်ရောက်ပြီးမီးရှို့ဖျက်ဆီးနေရလို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပါဗျ။ဇန်နဝါရီလ23ရက်နေ့မနက်7:00နာရီလောက်ကကြောက်ပတောင်းမြို့နယ်ပွေးကျစ်တိုက်နဲ့တစ်စိတ်ပင်ကျေးရွာနဲ့ဖျဲကြီးကုန်းကျေးရွာတို့ကိုကြောက်ပတောင်းမြို့နယ်အတွင်းကစစ်သားပြူစောထီတွေပူးပေါင်းပြီးစစ်ကြောင်းထိုးဝင်ရောက်လာတာကြောင့်ကျေးရွာနေပြည်သူတွေဟာထွက်ပြေးနေရတယ်လို့လည်းသိရပါတယ်။အဲဒီလိုပြည်သူတွေထွက်ပြေးပြီးတဲ့နောက်မှာတော့စစ်တပ်စစ်ကြောင်းကဝင်ရောက်လာကပြည်သူပိုင်ပစ္စည်းတွေကိုခိုးယူတာနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေကိုလှုပ်ဆောင်နေရလို့လည်းသိရပါတယ်။အဲဒီစစ်ကြောင်းဟာကြောက်ပတောင်းမြို့နယ်အတွင်းကစစ်သားရဲပြူစောထီတွေပူးပေါင်းကဝင်ရောက်လာတာဖြစ်ပြီးရေဆုံးရွာပြူစောထီခေါင်းဆောင်တဲ့ပြူစောထီတွေပွေးကျစ်တိုက်နယ်အတွင်းကစမ်းပွင့်ရွာတရတော်ရွာစီကံရွာအိမ်အိုရွာအတာဘတ်ရွာတို့ကပြူစောထီတွေအပါအဝင်
ဘိုကုန်းရွာကြီးကုန်းရွာတပုတ်ကုန်းရွာညောင်တိုးဈေးကုန်းရွာတို့ကပြူစောထီတွေနဲ့ပောက်ကန်ရွာကငပေါ်ရဲ့လက်အောက်ခံပြူစောထီတွေပါဝင်နေရလို့လည်းသိရှိရပါတယ်အလားတူပခုတ်ကူမြို့နယ်ကံမနဲ့မြစ်ချီဒေသမှာလည်းစစ်တပ်ရဲ့စစ်ကြောင်းထိုးမှုကြောင့်ပြည်သူတွေဟာအခုဇန်နဝါရီလအတွင်းမှာစစ်ပေးရှောင်နေရတာဖြစ်ပြီးစစ်ပေးရှောင်အရေးအတွက်1000ကျော်ရှိတယ်လို့လည်းပခုတ်ကူလူထုတိုက်ပွဲကော်မတီကသတင်းထုတ်ပြန်ထားပါတယ်ပခုတ်ကူမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့လူသားချင်းစာနာထောက်ထားရေးဆိုင်ရာရုံးရဲ့မှတ်တမ်းအရစည်ရင်ပြုစုပြီးစစ်ရှောင်ဦးရေဟာ3998ဦးနဲ့စည်ရင်မပြုစုသေးနိုင်တဲ့စစ်ပေးရှောင်ဦးရေ9000ကနေ9000ကြားရှိနေရလို့လည်းသိရပါတယ်။ကမ္မတစ်မျိုးလုံးစစ်ပေးရှောင်နေရတာဟာရက်20ရှိလာပြီးစားနပ်ရိက္ခာခရီးစရိတ်နဲ့စီဖိုးကစပြက်လက်နေတာကြောင့်ပြည်သူတွေအနေနဲ့ပါဝင်ကူညီပေးကြဖို့အတွက်ပခုတ်ကူလူထုတိုက်ပွဲကော်မတီကသတင်းထုတ်ပြန်တိုက်တွန်းထားပါတယ်ရှင်။ဆက်လက်ပြီးတော့မန္တလေးတိုင်းငဇွန်မြို့နယ်နဘဲပင်ကျေးရွာနဲ့ကြောက်တိုင်ကျေးရွာတို့ကိုစစ်တပ်ကဝင်ရောက်စီးနင်းပြီးပြည်သူတွေကိုဖမ်းဆီးထားတာကြောင့်ကျေးရွာမှာနေထိုင်တဲ့ပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးတင်းရှောင်နေရလို့ဒေသနေပြည်သူတွေကရန်ကုန်ခေတ်သစ်မီဒီယာကိုပြပါရတယ်။ဇန်နဝါရီလ23ရက်နေ့မနက်9:00 နာရီခွဲလောက်ကငဇွန်မြို့နယ်နဘဲပင်ကျေးရွာနဲ့ကြောက်တိုင်ကျေးရွာ2ရွာကိုစစ်တပ်ကအင်အားအလုံးရင်းနဲ့ဝင်ရောက်စီးနင်းခဲ့ကပြည်သူအချို့ကိုဖမ်းဆီးထားတာကြောင့်ကျေးရွာမှာနေထိုင်တဲ့ပြည်သူတွေဟာရွာလုံးကျွတ်ထွက်ပြေးနေရတယ်လို့လည်းသိရပါတယ်။ဒါအပြင်ကျေးရွာနီးပတ်ဝန်းကျင်ကတောတောင်တွေတဲကိုလည်းစစ်တပ်က drone နဲ့ဘုံကျဲတိုက်ခိုက်နေရလို့လည်းသိရှိရပါတယ်။အဲ့ဒီအကြမ်းဖက်စစ်တပ်စစ်ကြောင်းဟာကာလန်တိုင်းဝင်ရောက်လာတာစစ်ကြောင်းထိုးလာတာမျိုးမဟုတ်ပဲတောတောင်တဲကိုလှက်ပတ်ဝင်ရောက်ကထင်းခုန်နေတဲ့ပြည်သူအချို့ကိုဖမ်းဆီးပြီးဝင်ရောက်လာတာလည်းဖြစ်ပါတယ်။အဲဒီလိုကျေးရွာအတွင်းဝင်ရောက်ပြီးတဲ့နောက်မှာဖုံရင်ကျောင်းနဲ့ဝင်ရောက်စခန်းချထားတယ်လို့လည်းဒေသနေပြည်သူတို့ကရှင်းပြပါတယ်။အကြမ်းဖက်စစ်တပ်ကငဇွန်မြို့နယ်အတွင်းမြေပြင်စစ်ကြောင်းထိုးတာနဲ့လေကြောင်းကနေတိုက်ခိုက်မှုတွေကိုအရှိန်ဟုန်မြင့်လှုပ်ဆောင်လာတဲ့ပြင်လူငယ်တွေကိုပေါ်တာဆွဲဖမ်းဆီးမှုတွေလည်းတိုးမြင့်လှုပ်ဆောင်လာနေရလို့ဒေသပြည်သူတွေကပြောပါတယ်ရှင်။ဒီတစ်ခါမှာတော့ရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသ1မှာလောက်ကင်ချင်းရွှေဟော်ဒုတိယအဆင့်လမ်းမကြီးကို MNDAA ကဖောက်လုပ်နေတာဖြစ်ပြီးမကြာမီမှာပြီးစီးတော့မှာဖြစ်တယ်လို့ MNDAA ကတရားဝင်သတင်းထုတ်ပြန်လိုက်ပါတယ်။2026ခုနှစ်အတွက်အထူးဒေသ1ရဲ့အဓိကပြည်သူအကျိုးပြုစီမံကိန်းတစ်ရပ်ဖြစ်လောက်ကင်ချင်းရွှေဟော်ဒုတိယအဆင့်လမ်းမကြီးဖောက်လုပ်နေတာလို့လည်းထုတ်ပြန်ချက်မှာဆိုထားပါတယ်။လက်ရှိမှာတော့နတ်ဟူတန်လမ်းကွေးကနေတာရှီဗန်မဒေသအထိနဲ့ပါစင်ကျော်တောင်တန်းတစ်လျှောက်ဒေသတွေဟာအကြီးစားဆောက်လုပ်ရေးလုပ်ငန်းတွေကိုဆောင်ရွက်နေတဲ့နေရာတွေဖြစ်တယ်လို့လည်းသိရှိရပါတယ်။အခုအခါမှာတော့လမ်းပိုင်းကိုအလုံးစုံစုစည်းတိစောက်မှုအဆင့်ကိုရောက်ရှိနေပြီဖြစ်ပြီးလမ်းခင်းအောက်ခံမြေခိုင်မာမှုရှိစေရန်အတွက်လုပ်ငန်းစဉ်အဆင့်တိုင်းမှာအရေးအသွေးကိုဦးစားပေးဘေးကင်းလုံခြုံရေးကိုပထမထားဆိုတဲ့စီးမြင့်ကိုအပြည့်အဝလိုက်နာကအောက်ခံမြေခိုင်မာရေးနဲ့လမ်းအကျယ်ချဲ့ခြင်းဆိုင်ရာအဓိကလုပ်ငန်းတွေကိုမှန်မှန်ကန်ကန်နဲ့ဆက်လက်ဆောင်ရွက်နေရလို့လည်း MNDAA ကဆိုထားပါတယ်။အဲ့ဒီလမ်းလုပ်ငန်းစဉ်ပြီးစီးရင်အရင်လမ်းဟောင်းရဲ့အဆင့်နှိမ်ပါခြင်းကျင်းမြောင်းခြင်းနဲ့ပျက်စီးရွေးမှုများပြားခြင်းရင်ကျော်ပိတ်ဆို့ခြင်းစတဲ့အခက်အခဲတွေကိုဖြေရှင်းနိုင်မှာဖြစ်တယ်လို့ဒေတာတွင်းခီးသွားလာရေးကုန်စည်ပို့ဆောင်ရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေအတွက်ပိုမိုချုံးဝေလာမယ်လို့လည်း MNDAA ကသတင်းထုတ်ပြန်ထားပါတယ်။တခြားတစ်ဖက်မှာလည်းရှမ်းပြည်နယ်မြောက်ပိုင်းကိုးကန့် MNDAA ထိန်းချုပ်ထားတဲ့ချင်းရွှေဟော်နယ်စပ်ကုန်သွယ်ရေးဂိတ်ကနေတဆင့်တရုတ်နိုင်ငံကိုနေ့စဉ်ကုန်ကား200ကျော်ကုန်သွယ်နေတာဖြစ်ပြီးကုန်စည်စင်းဆင်းမှုမြင့်တက်နေတယ်လို့လည်း MNDAA ကိုးကန့်ကတရားဝင်သတင်းထုတ်ပြန်ထားပါတယ်။လက်ရှိမှာတော့ချင်းရွှေဟော်နယ်စပ်ကုန်သွယ်ရေးဂိတ်ကနေ့စဉ်ကုန်တင်ရင်အစီးရေ200ကျော်တရုတ်နိုင်ငံကိုထွက်ခွာနေတာဖြစ်ပြီးကြံသေးယူပို့ဆောင်ရေးရင်90%ကျော်နဲ့ပြောင်းဖူးသေးယူပို့ဆောင်ရေးရင်40%ခန့်ပါဝင်တယ်လို့လည်းဆိုထားပါတယ်။ပြောင်းဖူးတင်ပို့တဲ့ရင်တွေကိုဦးစားပေးလမ်းကြောင်းနဲ့ဖြတ်တန်းခွင့်ပြုထားသလိုကြံတင်ပို့မှုပမာဏကိုလည်းအာမခံချက်ပေးထားတယ်လို့လည်းဆိုထားပါတယ်။အဲဒါကြောင့်လေယာထွက်ကုန်တင်ပို့တဲ့ရင်တန်းတွေလျင်မြန်စွာဖြတ်တန်းနိုင်ရေးကိုအထူးဦးစားပေးဆောင်ရွက်နေရလို့ MNDAA ကဆိုထားပါတယ်။ MNDAA ဟာ2023ခုနှစ်အောက်တိုဘာလ29ရက်နေ့ကစတင်ခဲ့တဲ့139ခုစစ်စင်ရေးတွင်အကြမ်းဖက်စစ်တပ်ရဲ့အရှိတ်မြောက်တိုင်းစစ်ဌာနချုပ်နဲ့လာရှိုးမြို့လောက်ကိုင်း
ချင်းရွှေဟော်မွန်ကိုဖောင်းဆိုင်ကုန်းချမ်းမူဆယ်105မိုင်ကွမ်းလုံသိန်းနီတာမွန်ညဲပန်ဆိုင်မြို့တွေကိုတိုက်ခိုက်သိမ်းပိုက်ခဲ့တာလည်းဖြစ်ပါတယ်။တရုတ်အစိုးရရဲ့ဂျားဝင်ဆွတ်ဖွဲ့ကဖိအားပေးမှုကြောင့်စစ်ကောင်စီနဲ့အပြည့်အခက်ရဲစဲကသိမ်းပိုက်ထားတဲ့လာရှိုးမြို့ကို2025ခုနှစ်ဧပြီလမှာအကြမ်းဖက်စစ်တပ်စီကိုပြန်လည်ပေးအပ်ခဲ့တာလည်းဖြစ်ပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်မှာရွှေပြောင်းအခြေချသူတွေနဲ့ဒုက္ခသည်တွေကိုနေ့စဉ်လိုအကြမ်းဖက်မတရားဆက်ဆံနေတာတွေရှိနေရလို့ကုလသမဂ္ဂလူ့ခွင့်ရေးအကြီးအကဲကပြင်းပြင်းထန်ထန်ဝေဖန်လိုက်ပါတယ်။သူ့အနေနဲ့ဒီလိုပြုမှုတွေဟာလူသားဂုဏ်သိက္ခာကိုလုံးဝမလေးစားတာဖြစ်ပြီးမိသားစုတွေကိုပါခွဲခွာပျက်စီးစေတယ်လို့လည်းသတိပေးထားပါတယ်။ကုလသမဂ္ဂလူ့ခွင့်ရေးအကြီးအကဲကတော့အမေရိကန်အစိုးရကိုလူဝင်မှုကြီးကြပ်ရေးမူဝါဒတွေဖန်စီအရေးယူမှုတွေကိုဥပဒေနဲ့လူခွင့်ရေးအတိုင်းလှုပ်ဆောင်ဖို့အတွက်တောင်းဆိုခဲ့ပါတယ်။အထူးသဖြင့်ရွှေ့ပြောင်းလာသူတွေကိုအန္တရာယ်ဖြစ်စေသူတွေပြစ်မှုကျူးလွန်သူတွေလိုမုံတီစကလုံးတွေသုံးပြီးလူမဆန်စွာပုံဖော်နေတာကိုပြပြသားသားရှုံချခဲ့ပါတယ်။လက်ရှိမှာတော့သမ္မတထရန့်အစိုးရအောက်မှာရှိတဲ့ ICE အရာရှိအများအပြားကိုမနီပိုလီမျိုးတွေကိုချထားပြီးတရားဝင်နေထိုင်သူတွေကိုအပြင်းထန်ဖမ်းဆီးနေတာကြောင့်အငင်းပွားမှုတွေပုံမတက်လာပါတယ်။မကြာသေးခင်ကတော့9နှစ်အရွယ်ကလေးငယ်တယောက်ကိုဖမ်းဆီးခဲ့တာကြောင့်ဒေသခံအာဏာပိုင်တွေဒီမိုကရက်တစ်ပါတီဘက်ကလူတွေကအပြင်းထန်ကန့်ကွက်ခဲ့ကြပါတယ်။ကုလလူ့ခွင့်ရေးအကြီးအကဲက ICE စစ်စင်ရေးတွေမှာမလိုအပ်ဘဲအင်အားသုံးတာအလွန်ကျွံအကြမ်းဖက်တာတွေရှိနေရလို့လည်းဆိုထားပါတယ်။နိုင်ငံတကာဥပဒေအရအသက်သေဆုံးစေနိုင်တဲ့အင်အားသုံးမှုဟာနောက်ဆုံးအဖြစ်အနေနဲ့သုံးသင့်တယ်လို့သူကအလေးပေးပြောဆိုထားပါတယ်။ဒါအပြင်စေယုံဖျားကြောင်းကျောင်းတွေတရားရုံးတွေထိတွားရောက်ဖမ်းဆီးနေတာတွေကြောင့်လူတွေဟာကြောက်ရွံ့နေကြပြီးကလေးတွေကိုပါစိတ်ပိုင်းဆိုင်ရာအနာဂတ်ထိခိုက်မှုတွေဖြစ်စေနိုင်တယ်လို့လည်းသတိပေးထားပါတယ်။နောက်ဆုံးမှာတော့ကုလလူ့ခွင့်ရေးအကြီးအကဲကအမေရိကန်အစိုးရကိုမိသားစုတွေကိုခွဲခွာစေတဲ့လုပ်ရက်တွေကိုချက်ချင်းရပ်တန့်ဖို့ ICE လက်အောက်မှာတည်ဆုံခဲ့တဲ့အမှုတွေကိုလွတ်လပ်ပြီးဖော်ထုတ်သေးကြတဲ့စုံစမ်းစစ်ဆေးမှုတွေလုပ်ဖို့တောင်းဆိုခဲ့ပါတယ်ရှင်။ဆက်လက်ပြီးတော့ရုရှားယူကရိန်းနဲ့အမေရိကန်၃နိုင်ငံဆွေးနွေးပွဲမတိုင်ခင်မှာရုရှားဘက်ကယူကရိန်းအရှေ့ပိုင်းကဒွန်ဘတ်စ်ဒေသကိုယူကရိန်းတပ်တွေအပြည့်အဝဆုတ်ခွာရမယ်ဆိုတဲ့တောင်းဆိုချက်ကိုမလျှော့ချဘူးလို့ထပ်မံအတည်ပြုပြောကြားလိုက်ပါတယ်။ရုရှားအစိုးရပြောရေးဆိုခွင့်ရှိသူကဒွန်ဘတ်စ်ဒေသကနေယူကရိန်းတပ်တွေထွက်ခွာရမယ်ဆိုတာရုရှားရဲ့အရေးကြီးဆုံးအခြေအနေတရက်ပါလို့လည်းပြောဆိုခဲ့ပါတယ်။ယူကရိန်းသမ္မတကလည်းမြေပြင်ပိုင်နက်ကိစ္စဟာစစ်ပွဲအဆုံးသတ်ရေးဆွေးနွေးပွဲတွေမှာအဓိကအကြောင်းအရာဖြစ်ရှိနေစေဖြစ်တယ်လို့ပြောကြားလိုက်ပြီးစစ်ပွဲကိုအဆုံးသတ်နိုင်ဖို့အတွက်အဆင့်တစ်ဆင့်ဖြစ်ပြီးမှလည်းရလဒ်ကတော့မသေးချာသေးဘူးလို့လည်းသတိပေးပြောကြားခဲ့ပါတယ်။ဒီဆွေးနွေးပွဲဟာ2022ခုနှစ်ကနေစတင်ပြီးဆက်လက်ဖြစ်ပွားနေတဲ့စစ်ပွဲတဲ့ရုရှားနဲ့ယူကရိန်းကြားပထမဆုံးအများပြည်သူရှိထင်ရှားတဲ့ဓာတ်ရိုက်ဆွေးနွေးမှုဖြစ်လာနိုင်တယ်လို့လည်းခန့်မှန်းနေကြပါတယ်။လက်ရှိအချိန်မှာတော့ရုရှားတပ်တွေဟာယူကရိန်းမြေအနည်းဆုံး20%ခန့်ကိုထိန်းချုပ်ထားတာဖြစ်ပြီးဆွေးနွေးပွဲမအောင်မြင်ခဲ့ရင်စစ်ရေးလမ်းကြောင်းနဲ့ရည်မှန်းချက်တွေကိုဆက်လက်လှုပ်ဆောင်သွားမယ်လို့လည်းပူတင်ဘက်ကတတိပေးထားပါတယ်။တစ်ဖက်မှာတော့ယူကရိန်းကမြေပြင်အလျှော့ပေးမှုတွေဟာနောက်ထပ်စစ်ရေးတိုက်ခိုက်မှုတွေကိုပုံမအားပေးနိုင်တယ်လို့ယုံကြည်ထားပြီးလုံခြုံရေးအာမခံချက်မပါဝင်တဲ့သဘောတူညီချက်ကိုလက်မခံနိုင်ဘူးလို့လည်းပြောကြားထားပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့အာဖဂန်နစ္စတန်စစ်ပွဲအတွင်းမှာနေတိုးတပ်တွေကရှေ့တန်းမရောက်ခဲ့ဘူးလို့အမေရိကန်သမ္မတထရန့်ရဲ့ပြောဆိုမှုကိုဗြိတိန်ကပြင်းထန်စွာကန့်ကွက်လိုက်ပါတယ်။အမေရိကန်သမ္မတဒေါ်နယ်ထရန့်ကအာဖဂန်နစ္စတန်စစ်ပွဲအကြောင်းပြောရင်းနေတိုးမဟာမိတ်တပ်ဖွဲ့တွေအကြောင်းပြန်ပြောင်းဝေဖန်ခဲ့တာပါ။သူတို့ကတိုက်ပွဲရှေ့တန်းကိုမရောက်ဘူး။နည်းနည်းဝေးဝေးနားမှာပဲနေခဲ့ကြတယ်လို့သမ္မတထရန့်ကပြောဆိုခဲ့တာပါ။အမေရိကန်သမ္မတရဲ့ပြောဆိုချက်ကြောင့်ဗြိတိန်မှာနိုင်ငံရေးခေါင်းဆောင်တွေမကြေမနက်ဖြစ်နေကြပါတယ်။သမ္မတထရန့်က Fox News နဲ့အင်တာဗျူးလုပ်တဲ့အချိန်တွင်းမှာအဲ့ဒီစကားကိုပြောဆိုခဲ့တာလည်းဖြစ်ပါတယ်။အမေရိကန်ကနေတိုးကိုဘယ်တော့မှမလိုအပ်ခဲ့ဘူးလို့လည်းသူကဆိုထားပါတယ်။အရေးပေါ်အချိန်တစ်ခုမှာအမေရိကန်ကအကူအညီတောင်းလာခဲ့ရင်နေတိုးမဟာမိတ်တွေဘက်ကတကယ်ကူညီမလားဆိုတာကိုလည်းသူကတန်တရားရှိတယ်လို့သမ္မတထရန့်ကဆက်လက်ပြောဆိုထားပါတယ်။ဒါပေမဲ့ပြည်တင်ကတော့ဒီ
ဒီပြောဆိုချက်ကိုလုံးဝလက်ခံနိုင်စရာမရှိဘူးလို့လည်းပြန်လည်ပြောဆိုထားပါတယ်။အာဖဂန်နစ္စတန်စစ်ပွဲဟာနှစ်ပေါင်း20ကြာခဲ့တဲ့စစ်ပွဲဖြစ်ပြီးအဲ့ဒီကာလအတွင်းမှာနေတိုးမဟာမိတ်နိုင်ငံတွေကလူအသက်အများကြီးကိုပေးဆက်ခဲ့ရတာကိုထရန့်ကလုံးဝမထည့်သွင်းမစင်စားဘူးလို့လည်းဝေဖန်ကြပါတယ်။ဥပမာပေးရမယ်ဆိုရင်ဗြိတိန်နိုင်ငံတဲကစစ်သား459ယောက်ဟာအသက်ဆုံးရှုံးခဲ့ရတာပါ။ကနေဒါကစစ်သား150ကျော်ပြင်သစ်က90ယောက်ဒိန်းမတ်ကတော့လူဦးရေအချိုးနဲ့တွက်ရင်အရန်များတဲ့အရေအတွက်ဖြစ်တဲ့စစ်သား44ယောက်တောင်ဆုံးရှုံးခဲ့ရတာပါဒါတွေကိုကြည့်လိုက်မယ်ဆိုရင်ရှေ့တန်းမတက်ဘူးဆိုတဲ့စကားဟာတော်တော်မတရားဘူးလို့လည်းပြည်တင်ကတုံ့ပြန်လိုက်ပါတယ်ပြည်တင်အစိုးရဝန်ကြီးကတော့အရန်စိတ်ပျက်စရာကောင်းတဲ့ပြောဆိုမှုပါအာဖဂန်နစ္စတန်အီရတ်လိုနေရာတွေမှာအမေရိကန်ဦးဆောင်တဲ့စစ်စင်ရေးတွေကိုထောက်ခံဖို့အတွက်ဥရောပနိုင်ငံတွေကစစ်သားတွေအများကြီးအသက်ပေးခဲ့ရပါတယ်။သူတို့ရဲ့အနစ်နာခံမှုကိုမလေးစားဘူးဆိုရင်မမှန်ဘူးလို့လည်းပြောဆိုခဲ့ပါတယ်။ဒါအပြင်သမ္မတထရန့်ကနေတိုးရဲ့ Article 5အကြောင်းကိုလည်းထောက်ပြထားပါတယ်။စက်တင်ဘာလ17-2001ခုနှစ်အကြမ်းဖက်တိုက်ခိုက်မှုနောက်ပိုင်းမှာအမေရိကန်က Article 5ကိုအသုံးပြုခဲ့တဲ့အခါမှာနေတိုးမဟာမိတ်နိုင်ငံတွေအားလုံးကအမေရိကန်ဘက်ကိုတစီတလုံးတည်းနဲ့ထောက်ခံခဲ့ကြတာပါဒီချက်ကနေတိုးဟာစကလုံးတစ်ခုတည်းမဟုတ်ပဲလက်တွေ့လှုပ်ဆောင်ခဲ့တဲ့မဟာမိတ်အဖွဲ့ဖြစ်တယ်လို့လည်းပြသနေရလို့လည်းဆိုထားပါတယ်တချို့ပြည်ထောင်နိုင်ငံရေးခေါင်းဆောင်တွေကတော့ထရန့်ရဲ့ကိုယ်ပိုင်သမိုင်းကိုထောက်ပြလာကြပါတယ်ဗီယက်နမ်စစ်ပွဲကာလတုန်းကထရန့်ဟာစစ်မှုထမ်းတာကိုအကြိမ်ကြိမ်ရှောင်လွှဲခဲ့ပြီးခြေထောက်အယိုးပြဿနာဆိုတဲ့အကြောင်းပြချက်နဲ့စစ်မဝင်တိုက်ခဲ့တာကိုသတိပေးလာကြပါတယ်။ကိုယ်တိုင်စစ်မတိုက်ခဲ့တဲ့လူတစ်ယောက်ဟာစစ်သားတွေရဲ့အနစ်နာခံမှုကိုမေးခွန်းထုတ်တာဘယ်လို့မှမတရားဘူးလို့လည်းအမေရိကန်သမ္မတထရန့်ကိုပြင်းပြင်းထန်ထန်ဝေဖန်ထားကြပါတယ်။အကျဉ်းချုပ်ပြောရမယ်ဆိုရင်ထရန့်ရဲ့နေတိုးနဲ့ပတ်သက်တဲ့ပြောဆိုချက်တွေဟာ UK မှာသာမကဥရောပနိုင်ငံတွေအတွင်းမှာပါမကျေနပ်မှုတွေကိုဖြစ်စေခဲ့တာဖြစ်ပြီးအမေရိကန်ဥရောပဆက်ဆံရေးအပေါ်သက်ရောက်မှုတွေရှိလာနိုင်တယ်လို့လည်းခန့်မှန်းနေကြပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ကျွန်မများပါ။